ကမ္ဘာမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုအဆိုးဆုံးခံစားနေရတဲ့အမေရိကန်ဟာပြည်သူ့တန်ပေါင်းများစွာအတွက်အမေရိကန်ဒေါ်လာ900ဘီလီယံနီးပါးတက်မိုးရှိထောက်ပံ့အစီအစဉ်တရက်ကိုလွှတ်တော်အမတ်တွေကတ نين ွန်းနေနေမှာပဲသဘောတူခဲ့ကြပါတယ်။အဲ့ဒီအစီအစဉ်မှာကာကွယ်ဆေးဖြန့်ဖြူးရေးနဲ့ထောက်ပံ့ပို့ဆောင်ရေးအတွက်ထောက်ပံ့မှုတအုပ်ကိုဒေါ်လာ600ထိုက်ရိုက်ပေးမှုနဲ့အလုံလမဲ့ရောင်းဈေးငွေတစ်ပတ်ကိုဒေါ်လာ300လို့ပါဝင်မယ်လို့ပြောင်းလဲရပါတယ်။ဒါပြင်သဘောတူညီချက်မှာနေရထိုင်းငင်းကနေနှင်းထုတ်မှခင်ရစေဖို့ အိုရင်စယာထောက်ပတ်ငွေဒေါ်လာ25ဘီလီယံနဲ့စာတင်ကြောင်းနဲ့ခလီဆောက်ချော်ရီစင်တာရီပြန်ဖွင့်ဖို့ဒေါ်လာ100ဘီလီယံလဲပေါ်ဝင်มาရယ် Republican လွှတ်တော်ခေါင်းဆောင် Mitch McConnell က American ဒေါ်လာ900ဘီလီယံဒီပါရှိတဲ့ထောက်ပတ်မှုအစီအစဉ်အတွက်ကျွန်တော်တို့တွေသဘောတူညီချက်ရရှိပါပြီ။ကြားမြင့်စွာဆောင်းဆိုင်ပြီးရုံးကြန့်နေရတဲ့ American ပြည်သူတွေကိုကူညီဖို့ရည်ရွယ်ထားတဲ့မူဝါဒတွေအတိုင်းအကောင်အထည်ဖော်ခဲ့တာပါလို့ပြောပါရယ်ထောက်ပတ်မှုအစီအစဉ်အတွက် Republican ရဲ့သဘောတူညီချက်ရပြီဖြစ်ကြောင်း Democratic Outlot တော် Oxstar ok Nancy Pelosi န na, ja, ဲ 19, ့အထက်လွှတ်တော်ကလူနည်းစု Democratic တအူးဖြစ်သူ၆ရှူးမကအဒီပြူ့ခဲ့ကြပါရယ်အထက်လွှတ်တော်နဲ့သမ္မတအဒီပြူ့ချက်ရရှိဖို့အောက်လွှတ်တော်အနေနဲ့ချက်ချင်းဆောင်ရွက်သွားမှာဖြစ်တယ်လို့ရှူးမနဲ့ Pelosi တို့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါရယ် Democratic နဲ့ Republican အမတ်တွေဟာဒုတိယကြိမ် Covid ကူးစាយထောက်ပံ့ငွေနဲ့ပတ်သက်ပြီးသဘောတူညီချက်ရဖို့လာပေါင်းများစွာကြာမြင့်နေတဲ့အပေါ် အပြည့်အလံပြည့်တယ်နေခဲ့ကြပါတယ်။ယောဂကူးဆက်မှုနဲ့တီးဆုံမှုကအမေရိကန်မှာစတင်တဲ့မြင့်တဲ့နေချိန်မှာပဲပြီးခဲ့တဲ့သရက်တစ်ပတ်အတွင်းအလုအလမဲ့လူဦးရေများပြားလာခြင်းနဲ့အတူစီးပွားရေးအကြီးအကျယ်ထိခိုက်ပျက်စီးခဲ့ပါတယ်။เจ้าသားချင်းွေပြန်ဆက်မှုကိုဆိုင်းငံ့ထားတဲ့ကာလကလည်းအခုလကောင်မှာတက်တဲကုန်ဆုံးမှဖြစ်ပြီးခရစ်စမတ်အပြီးမှာအမေရိကန်တမ်းမောင်းများစွာဟာအလုအလမဲ့ခံစား권တွေဆုံးရှုံးသွားပွဲရှိပါတယ်။ မတ်လရုံးကလေကေသေးရမ်မွေအဖြစ်အမေရိကန်ဒေါ်လာ1.3ထရီလီယံကိုဒုံးဆွဲခဲ့ပြီးပုံမှုဆိုးရတဲ့စစ်ပွဲကြီးစတင်မှု dataPath နိုင်ခဲ့ပါဗျာ